အရန်ဟိုအကုန်လုံးကအတိကိုဟိုမြစ်တာပို့ကြတာပေါ့နော်အဲ့ဒီမြစ်တာကအင်မတန်ဟိုပတိရလဲကုသိုလ်လည်းရပါတယ်ကိုရင်လေးတွေကစာဖတ်ဖို့အခက်အခဲဖြစ်တယ်မီးအတွက်ရေချိုးဖို့အခက်အခဲဖြစ်တယ်ဆိုရေမီးအလူပါတယ်အင်တာနက်ပါတယ်ဆိုအန်ဒီဆိုလာတွေတက်ပေးတယ်အန်ဒီအမျိုးသားလည်းဖြည့်ဆည်းပေးပါတယ်ဆိုအဓိကတော့သူ့ရဲ့ idea တွေလည်းပါပါတယ်ဆိုအန်ဒီလည်းအင်တာဟိုပတိဖြစ်နေတယ်ဒီတက်ရွယ်ရောက်မှာရတယ်ခုနှစ်ရက်လောက်ရှိတယ်ဒါပေမဲ့ချက်ပြက်ပြုတ်ပြက်လူကိုအားနာလာတယ်အခုရတစ်ဖွဲ့တည်းကိုဆိုမနိုင်မနေချင်းမှာတိုးပင်မမှာလည်းကြောက်တာပေါ့နော်အခြေအနေကြီးပြီးနှစ်ရက်ထပ်တိုးနေတယ်တိုးတယ်တော့ခေါ်အဲ့ဒီကောက်လူများပဲမထင်ဘူးလေအတူဒီလိုလေးတာစစ်စင်တာဒီလာပါစီပဲစစ်ကြောင်းတာပေါ့ဒါပေမဲ့ကိုယ်ရှက်တော့ရှက်ထွက်နေတယ်ဖိတိဖြစ်ပြီးပါတယ်တကယ်မရှိတဲ့လူလည်းပါတယ်ရှိတဲ့လူလည်းအားပေးလာပြီးအားပေးကြတယ်နော်ဆိုတော့အဲ့ဒီဝမ်းတာပါတယ်ဆိုဘယ်လိုလဲအယုတ်ကြီးအညက်လေးလေအလုံးကိုအဒီကကျွေးလို့ဝင်နိုင်တာပဲဒီကရှင်ကျဲနိုင်ပါစေကျွေးဝင်နိုင်ပါစေလို့ဆုတောင်းပါတယ်ကိုလည်းအသက်ရလာတယ်ပေါ့လေအစစ်စစ်လေးရှိပါတယ်ဒါရေးထားပါတယ်ဝတ်သားရှိတယ်ငါးရှိတယ်ကြက်သားပြန်ဖြစ်မယ်ပြီးတော့ဘဲဥအဲ့လိုချင်းအဲ့လိုမျိုးပေါ့နော်အတုတ်နဲ့အဲ့လိုအေးအေးနဲ့အဲ့လိုပေါ့အရန်ဟိုအကုန်လုံးကအတိကိုဟိုမြစ်တာပို့ကြတာပေါ့နော်အဲ့ဒီမြစ်တာကအင်မတန်ဟိုပတိရလဲကုသိုလ်လည်းရပါတယ်ဒါလည်းဟိုအလူပြီးတော့ဒါတင်းတင်းလေးတော့အလူကြီးပြုလို့ရတယ်ဘာလို့ဆိုလူတွေအများကြီးလေဆိုတော့9ရက်စတိုက်ဆိုတော့ဟိုအကုန်လုံးခမင်းကျွေးတာပေါ့နော်အကုန်ဒီခေတ်မှာရှားပါနေတဲ့ခေတ်ကျော်လဲမရှိရလူလက်တာပြီးတော့စားကြလာပေါ့နော်အဒီဟိုပတိဖြစ်လို့မဆုံးပါဘူးအခုကအန်ဒီက9ရက်စာအတွက်ကို300ပေးထားတယ်ချက်တဲ့ပြုတ်ကို300ပေးထားတယ်ဒါပေမဲ့အဲ့ဒါအနည်းဆုံးပေါ့နော်ဖတ်တိုးမလားပါတော့မရှိဘူးပေါ့နော်300ကိုအရင်ပေးထားပြီးတော့3ရက်လောက်ဆိုပြရမှာပေါ့နော်အဲ့ထပ်ပြီးတော့ပေးလို့လဲ300တော့လောက်ထားပါအချမ်းပဲကျွေးတာပါဘူး2000ကျော်မယ်အနည်းဆုံး2000ကျော်ပဲဆိုတော့ဘလို့ခေါ်မလဲအန်ဒီရဲ့မွေးနေတာနေ့တိုင်းလိုပါပဲဟုတ်ကဲ့အန်ဒီကဘာဖြစ်လို့ဆိုတော့ဖုန်းကြောင်းလဲချွေးပြီးတာမှာမရှိတဲ့အကြောင်းပေါ့တဲလေးနဲ့နေတဲ့အကြောင်းလဲအန်ဒီတိုက်ဆောက်ထားအခုဆောက်နေတယ်အန်ဒီတို့ရှေ့တာဆိုရင်လက်ချမယ်လေပြီးတော့အန်ဒီဆိုတို့အကြောင်းတွေပါဆိုလာတွေမီးဒုက္ခရောက်တယ်ကိုရင်လေးတွေကစာဖတ်ဖို့အခက်အခဲဖြစ်တယ်မီးအတွက်ရေချိုးဖို့အခက်အခဲဖြစ်တယ်ဆိုရေမီးအလူပါတယ်အင်တာနက်ပါတယ်ဆိုအန်ဒီဆိုလာတွေတက်ပေးတယ်ဆိုလာဆိုလဲ300ကျော်400လောက်ကျတာပေါ့နော်ဒါပေမဲ့အန်ဒီက300ကျော်မှတိလိုက်တယ်ချင်းချင်းပြောရရင်တော့ဒီအခုအန်ဒီကအတက်ဆိုတော့တိတ်မထားဘူးပေါ့နော်ဒီငွေတွေကငါကန်တရားရောက်လာတာဆိုတော့ငါအတွက်ဘာတွေပါသွားမလဲနော်အဓိကလေတော့ကိုတောင်လူသွားတယ်နော်မဟုတ်ဘူးလေကိုစုံမသွားရင်ဆိုတော့အန်ဒီဘယ်လိုခေါ်မလဲအန်ဒီရတဲ့ကုသိုလ်လေးတွေပဲယူသွားခြင်းတယ်ဆိုတော့အဲ့ဒီဟာလေးအမြဲတမ်းစိတ်မှာရှိနေတော့အမြဲတမ်းဒါနလုပ်ခြင်းတယ်ကုသိုလ်လုပ်ခြင်းတယ်ပြီးတော့မုဒိတာပွားတာပေါ့နော်ဆိုတော့အဲ့ဒီစိတ်ကလေးကိုအမြဲထားပါတယ်လူကြီးတယ်မေးဆိုရင်လည်းအဲ့ဒီ3000ကျော်တောင်တိမ်မှမျက်စိခွဲတယ်ဟုတ်ကဲ့ပြီးတော့ဒါတွေကအမြဲတမ်းအတူတွေပေါ့နော်ပြီးတော့အဲ့ဒီဒီလိုမျိုးကျွေးတာဆိုတော့လေအဲ့ဒီအရန်ဟိုပေါ့အဲ့လိုအကုန်းကာတိုင်းကျွေးခြင်းတယ်အဓိကတော့ဝေယဝိစာဖွဲ့တွေအားရှိလို့လေဟုတ်ဆို9ရက်စက်တက်ကြီးဆိုတော့လေဟိုဟာအားနာတယ်လေဆိုတော့အဒီကတော့သူတို့တုံးတိုင်းတော့အဒီမှာအင်အားကြီးတယ်အဒီမျိုးသားနဲ့ဖြည့်ဆည်းပေးပါလေဆိုတော့အဒီကတော့သူ့ရဲ့ idea တွေလည်းပါပါတယ်ဆိုတော့အန်ဒီလည်းအင်တန်ဟိုမိတိဖြစ်နေတယ်ဒီတက်ရွယ်ရောက်မှာအမျိုးသားမီမစိတ်ပဲနဲ့ဒီတက်ရွယ်ဖွားကြီးကိုပေါင်းဝင်လို့လေပြီးတော့လည်းပါတီလည်းဖြစ်ပြီးတော့အင်တန်ကျေးဇူးတင်ပါလို့ဒီကနေယောက်ျားကိုပြောချင်ပါတယ်အင်တန်ဟိုပေါ့အဒီရဲ့တကယ်ဟိုအဒီက19ရက်နေပေါ့နော်20ရက်နေမှာတော့အဒီကကလေးတွေအဒီဝင်နေ80ကျော်ဖျားတက်မယ်ဖျားတက်ပြီးတော့အဒီတို့ကုသိုလ်လေးတွေလုပ်မယ်ပြီးတော့ရွှေတုံဖျားတက်မယ်ပြီးတော့ဟော့ပေါ်ကျွေးမှာကလေးတွေဟော့ပေါ်လေဟိုကဘူဖေးပေါ့အဲ့ဒါကျွေးဦးမှာနောက်ရက်တွေလဲလာပြီးသုံးဆောင်ကြပါလို့အင်မတန်ဒီနေ့ပီတိဖြစ်သွားတယ်ပထမအဆုံးနေ့တော့လူများတာတော့မသိဘူးနောက်နေ့မှမတော့မှလည်းကြောက်တယ်ဆိုတော့အကုန်လုံးလာကြပါလို့အဒီကုသိုလ်လေးလို့ကျွန်တော်ကဟုတ်ကဲ့